နနက်နှင့်နေ့လယ်ပိုင်းတွင်ကြံမြန်မာနိုင်ငံ၏ရတအများစုတွင်တာယာနိုင်ပါသည်မွန်းလွဲပိုင်းတွင်ရှမ်းပြည်နယ်၏မြောက်ပိုင်းနမတူအနီးတစ်ဝိုက်ကချင်နယ်စပ်တစ်ဝိုက်ကတာမိုးညင်းတစ်ဝိုက်၏ရတများတွင်မိုးအနှဲငယ်မှ40ဧရာဝတီတိုင်းပဲခူးတိုင်းရန်ကုန်တိုင်းတို့တွင်တိမ်အနှဲငယ်ဖြစ်ထွန်းနိုင်ပါသည်ညနေပိုင်းတွင်ရခိုင်ပြည်နယ်စစ်တွေမြို့မြောက်ဘက်ဒေသအားလုံးချင်းပြည်နယ်တောင်ပိုင်းဒေသများကချင်းပြည်နယ်နှင့်စကိုင်းတိုင်း၏မြောက်ပိုင်းနေရာကွက်ကြား၏နေရာကွက်ကြားမိုးရွာနိုင်ပါသည်24 2025တနင်္လာနေ့နနက်ပိုင်း6:00နာရီမိုးလေဝသယနေ့နနက်၏စာပိုင်းမော်လမြိုင်မောင်မုတ္တမချောင်းစုံတဝိုက်ဒေသများဘာအန်တာမညတဝိုက်ဒေသများတွင်မိုး50-80အထိရွာနိုင်ပြီးနေရာကွက်၍မိုးကြီးနိုင်ပါသည်နနက်ပိုင်းတွင်မန္တလေးတဝိုက်ဒေသများရှမ်းမြောက်နမတူလားရှိုးကိုခိုင်တဝိုက်နှင့်ကချင်နယ်စပ်ရွှေကူဗန်းမော်တဝိုက်ဒေသများတွင်မိုး40-60ခန့်ရွာနိုင်ပါသည်မွန်ပြည်နယ်မိုးရွာမီမြို့နယ်များမော်လမြိုင်ချောင်းစုံမှုတုံရေးတန်ဖြူစရက်ကြိုက်မရောကြိုက်ထိုပေါင်းကြိုက်ထီရိုးချောင်းနှစ်ခွ18ရက်နေ့နနက်စောပိုင်းစ၍24နာရီအတွင်းမိုးရွာမီကရင်ပြည်နယ်မိုးရွာမီမြို့နယ်များတန်တောင်ဖာပွန်ကမမောင်းမြိုင်ကြီးငူရှမ်းရွာသစ်ကော့ကရိတ်မြဝတီစုကလီဝေါ်လာမြိုင်လေးကေကော့ကြိုက်တုံကြားအင်းစိတ်ကြီးဖျားသုံးစု18ရက်နေ့နနက်စောပိုင်းစ၍24နာရီအတွင်းမိုးရွာမီ